မကွေးတိုင်းကမာမြို့နယ်အတွင်းကကြွေရချို့ရေကန်တွေခန့်ခြောက်လာသလိုကျွမ်းနာတရိတ်ဆန်တွေနဲ့လူတွေပါအတူတူသုံးဆွဲနေရပြီးဝမ်ရောဂါတွေဖြစ်ပွားနေကြပါတယ်ဒီသတင်းကိုဦးရဲဝင်းသူကတင်ဆက်ထားပါရရှင်မကွေးတိုင်းပြည်ကမာကားလန်ဘေးကကြေးရွာတွေမှာအခုရပိုင်းအတွင်းရေကန်တွေခန့်ခြောက်လာတဲ့အတွက်ကန်တဲ့ကရေကိုတရိတ်ဆန်တွေရောလူတွေပါအတူသုံးဆွဲနေကြပါတယ်ဒီရေကိုမှီဝဲတောက်သုံးနေကြတာဖြစ်ပြီးလူတချို့ဝမ်ပြက်ဝမ်လျှော့ရောဂါတွေလည်းဖြစ်ပွားနေတယ်လို့ဒေသခံတွေကပြောပါတယ်ဟိုဒုက္ခပေးတဲ့ဝင်းကြီးတော့မဟုတ်သေးဘူးပေါ့ဝီရ၂ရက်သွား၃ရက်သွားပေါ့လူအောင်ဆလင်းကားရောက်20ကျော်လောက်တော့တဲ့ဖြစ်နေပြီပေါ့ဟိုမိုးရေခံထားလို့မိုးရေတောက်တဲ့အိမ်ကတော့မဖြစ်ဘူးကျွန်တော်အိမ်ကတော့ဟိုရေလင်းကန်ထားလို့လည်းမရဘူးလေကိုသေးဆိုင်ဆိုတော့တနေ့ကုန်တနေ့ခါပိုးပြီးပြဿနာတက်တာပေါ့ကမ္မမြို့နယ်အတွင်းကတက်ကဲမြောက်အုပ်စုလိန်တုံးအုပ်စုပယ်ချအုပ်စုကကျေးရွာပေါင်း900လောက်မှာတောက်ရေ၃ရက်ရှားပတ်မှုပြဿနာတွေနှစ်တိုင်းကြုံတွေ့နေရပြီးမိုးနှောင်းကာလတုန်းကမိုးခေါင်သွားတာကြောင့်ကျေးရွာတွေမှာအသုံးပြုတဲ့မြေသားရေကန်တွေမှာရေများများတော်လောင်နိုင်ခြင်းမရှိခဲ့ပါဘူး။လက်ရှိရေပြက်လက်မှုနဲ့ကြုံတွေ့နေရတဲ့အင်ဂျင်200လောက်ရှိပြီးရေရင်းတရင်းသာရှိတဲ့ပေပင်ကျေးရွာမှာအဆိုးရွားဆုံးကြုံတွေ့နေရတာပါ။ဒီဟာလေးပဲရှိတော့ဒီဟာလေးပဲအဝါပြုထား။ကိုယ်တော်ဆိုင်နဲ့တောက်လူနဲ့တောက်ပေါ့။ကျွန်တော်တို့ပေတင်တော်မှာရှေ့လျှောက်ဒီတဲ့ဆိုးဖို့ပဲရှိတော့တော့ခုနေထားတော့ဒီကန်နေထားဆိုရင်တော့တော့မသိတော့ဘူးပေါ့ဝင်းဝင်းလူပါရွာတဲ့လဲဝင်းလျှော့တယ်လူပါလျှော့အဲ့လိုဖြစ်နေပြီဒီခုလာလောက်ဆိုရင်ဒီကရေကန်ခန့်ပိုင်လူတွေကဒုက္ခတွေ့တော့ညကြောင်တော့မှာ3မိုင်လောက်2မိုင်ခွဲ3မိုင်လောက်ဝေးနေတော့အဲနိုင်ငံတော်ကနေပြီးချက်ပေးသေးခြင်းတော့လုတ်ပေးသေးခြင်းတော့အဲ့ဒီရွာမှာအခုຫນွေအစမှာတင်တောက်သုံးရီပြက်လက်နေကြပြီဖြစ်ပါတယ်2016ခုနှစ်နွေရာသီတုန်းကတော့ရေရှားပတ်မှုအတန်ကိုတိတ်ကြကြမခံစားလိုက်ရပဲအခုနှစ်မှသာရာသီဥတုဖောက်ပြန်မှုကြောင့်မိုးခေါင်ပြီးသီးနှံအထွက်လဲနေသလိုရေရှားပတ်မှုနဲ့ကြုံတွေ့နေရတယ်လို့ပြောပါတယ်ဒီလိုမျိုး2013ခုနှစ်နွေရာသီတုန်းကတခါဖြစ်ခဲ့ပြီးရေကန်တွေလုံးဝခန့်ချောက်သွားကကျွဲနွားတည်ဆုံတဲ့အထိအခြေအနေဆိုးဝါးခဲ့ပူပါတယ်အဲ့ဒီတော့ကအနီးအနားကကြေးရွာတွေပြည်မြို့အောင်လံမြို့တွေကစေတနာရှင်တွေလာရောက်လှူဒါန်းခဲ့ကြပြီးရေကိုအလူကံမန်းတပ်တွေဖွင့်ကအလူခံရတဲ့အခြေအနေအထိကြုံတွေ့ခဲ့ရပူပါတယ်ကျွန်တော်ရေးဝင်သူပါ